Rio de Janeiro မြို့ကရဲတွေဟာကလီးတငယ်ညှင်းပန်းနှိပ်စက်မှုအတွက်တန်တရားရှိသူတို့ရဲ့နေအိမ်မှာနာစီယူနီဖောင်းတွေနဲ့အမတ်ရယာပြစ်စီအများအပြားကိုလက်နက်တွေနဲ့အတူတိန်းစီရ ाम ိခဲ့တယ်လို့အော်တိုဘာလာ6ရက်ဗောဒူးနေကပြောဆိုလိုက်ပါတယ်။ Emerson Prohangar Dryly Linhoh လို့နာမည်ရတဲ့ အသက်68နှစ်အရွယ်တန်တရာရှိသူဟာသူ့ရဲ့အသက်70နှစ်အရွယ်တားငယ်ကိုနှိတ်ဆက်ညှိမ့်ပန်းနေတယ်လို့တိုင်ကြားခံရပြီးတဲ့နောက်အင်ကာရီမှာရဲကဖမ်းဆီးခဲ့တာဖြစ်တယ်လို့စုံစမ်းစစ်ဆေးရေးကိုဦးဆောင်နေသူရဲအရာရှိလူဝစ်အာမန်ကဆိုပါရယ်ရဲတွေဟာနာဇီဝါဒနဲ့ပတ်သက်တဲ့အန်အော်ပေါ်ရပစ္စည်းတွေအပါအဝင်ဒီဇိုင်းတွေစာရွက်စာတမ်းတွေယူနီဖောင်းတွေနဲ့အလံတွေအပြင်တန်တရာရှိသူရဲ့ဓာတ်ပုံပါဝင်တဲ့နာဇီပါတီရဲ့ပါတီဝင်ကတ်တွေကိုတွေ့ရှိခဲ့ရတယ်လို့ဆိုပါရယ် ရဲတွေကဖြန့်ဝေတဲ့ဓာတ်ပုံတွေမှာနာစီဝါရအမှတ်တရပစ္စည်း၊ရာပောင်းများစွာအပြင် Adolf Hitler ရဲ့မှန်ပေါင်းသွင်းထားတဲ့ဓာတ်ပုံတွေနဲ့ပကြီကားတွေကိုပါတွေ့ကြရပါဗယ် Rival နဲ့စက်ဒနက်တလက်အပါအဝင်လက်နဲ့ကိုယ်လက်ကြီးစံတွေနဲ့ဓမြောင်တွေကိုပါတင်စီရမြင်ခဲ့ပါတယ် Linhas ကိုတရားမဝင်လက်နဲ့ gqlgen လူမျိုးကြီးခွဲခြားမှုလိင်တူဆက်ဆံမှုတွေနဲ့တရားဆွဲဆိုထားတယ်လို့၎င်းစီမှာအယွဲမရောက်သေးတဲ့သူတွေရဲ့ဓာတ်ပုံတွေကိုပါတွေ့ရှိခဲ့ရတဲ့ရဲအရာရှိအာမန်ကဆိုပါပါတယ် အဲ့ဒီလူကသူရဲ့စွဆောင်ထားတဲ့ပစ္စည်းတန်ဖိုးဟာယူရို1.5သန်းကနေ3သန်းဝန်းကျင်ထိအောင်တန်ကြီးရှိတယ်လို့ရဲတွေကိုပြောခဲ့ပေမဲ့အဲ့ဒါကိုအတည်မပြုနိုင်သေးဘူးလို့ရဲအရာရှိကဆိုပါတယ်လင်းဟာစာအချားအယွေမရောက်သေးသူအ ਨੇ စုံနှူးဦးကိုပါအနိုင်ကျင့်ဖို့ကြိုးစားခဲ့တယ်ဆိုတဲ့တန်တရားနဲ့ရှာဖွေကွင်းနဲ့ဖမ်းဝရမ်းတွေကိုရဲကရယူခဲ့တာဖြစ်တယ်လို့ရဲအရာရှိအာမန်ကဆိုပါတယ်